မန္တလေးတိုင်းအိုးဖို့ရှိချင်းရက်ွက်မှာရှိတဲ့နေအလုံး90ကျော်ကိုအာနာသိန်းစစ်တပ်လက်အောက်ခံများယနေ့မနက်ပိုင်းမှာဖြိုချဖျက်ဆီးနေတယ်လို့ဒေသခံတို့က Red Bull သတင်းမီဒီယာကိုယခုလိုပဲပြောဆိုခဲ့ပါတယ်။အော်ဘဝတသက်တာစုဆောင်ထားတဲ့အင်္ဂလီပေါ်အမှတ်တိုင်လေးတစ်ခုတော့ဆုံးသွားပြီပေါ့ကွယ်။ဘဝအမှတ်တိုင်လေးတစ်ခုဆုံးသွားပါပြီ။ဘဝအမှတ်တိုင်တစ်ခုဆုံးရှုံးသွားတာပါအဖွားကြီးအသက်68နှစ်ပြန်ဝင်နိုင်မှုပြန်နေနိုင်မှုဆိုတာမရှိတော့ပါဘူး။ဒါပါပဲမခံစားတော့ပါယခုဖြစ်စဉ်နဲ့ပတ်သက်ပြီးအာနာသိစစ်တပ်ဘက်မှအိုးဘိုတော်လုံခြုံရေးအတွက်ဒေသခံနေအိမ်တွေကိုဖျက်ဆီးခဲ့တာပါဒီဖျက်ဆီးခံရတဲ့နေအိမ်တွေဟာဒေသခံပြည်သူတွေမှတရားဝင်ဝေယူထားတာဖြစ်ပြီးနေအိမ်လုံး90နီးပါးဖျက်ဆီးဆုံးရှုံးခဲ့တယ်လို့လည်းသိရှိရပါတယ်အဆိုပါဖျက်ဆီးမှုတွင်အာနာသိစတက်လောက်ခံများဖြစ်သောအောင်မြေတာဇံမြို့နယ်ရှိရဲတပ်ဖွဲ့ဝင်များနှင့်စီပင်ဝန်ထမ်းများဖြစ်ကြောင်းဒေသခံများ၏ပြောကြားချက်များအရသိရှိရပါသည်